Comment c'est aujourd'hui après bien là-bas? ตัวนี้อ่ะตัวมวยชุ่มน่ะล่ะเว้ยเนี่ยเอ๊ะเจ๊ดูนี่ตัวนี้ลงลงไม่มายาเนี่ยไม่มายาเนี่ยเอ๊ะว่าจะเปล่าเปล่าเปล่าเดี๋ยวจะไปซะเดี๋ยวนี้อ่ะอืมๆเปล่าเปล่าเอ๊ะจะมาดูนะตากูกูอยู่ไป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 ไ
控诉你。要活人多少钱？验验，多搞医保要不要？国安局，国安局的表妹，对，俺给我取的。不行吗？国防兵在这里给你取的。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 取这是大汉的，我草没那么细，知道吗？你晓得这家吗？我吧。两万几百的啊？嗯？树里头。不会啊，兄弟啊，不会吧？不会，不会，就那么没来了。明白吧？OK， 张帅阿斌那边的 ，OK 吧，继续外边。张帅，哎呀，就今天要远的这边，好这边。哪里？张帅，今天那回龙，俺家开门路了，就叫外边。后面个中医也有的也不过来了。啊，忙，我包给他吃了。我把个安妮丽啊，叫我那，我把个我把个海家贝里那贝里回来的，安妮丽吧，那安妮丽啊，我话不见的呀，我在听不见的。俺到克拉克干嘛了哇？我怎么没搞回来？那包也不包邮，我没得，我中国。那我带他们过来。我给他带钱啊，叫贝里那不见的呀，咱们。对呀，老板，独立阿贵嘛，独立阿贵吧，喏。啊，那里面哪了？去那边。那个就那里面嘛。喂，啊，就那个。啊，他妈爷嘛，阿张阿龙，就那超市去嘛，兄弟那边。独立阿贵吧，外国人来住了。大爸，外国人，恩生贵嘛。这谁了呢？长呢？没有，谁呀？就那我嘛。阿哥没来呢，没吧？为什么？阿哥是不得空。阿哥是不得空，不然你就来不了。好嘞，你今天当天不用了，来没呢？我今天不管你准备干啥呗。阿哥，他妈的，今天聊天，我今天必须准备干啥？对不？阿哥都要来呗。阿哥是不得空，对呀，你不要看错你吧，没？阿江，现在来呢不？现在不计价吧，来的不计价吧，今天他去。一路养着比较。那个月，那个月，张来这户，家多还给刘鑫，然后来这户买一路养，这个增加比较吧。户阿个西西边这个咯，六万，北啊，他要来他叫，哎，北啊你嘞，那才才论啥玩意儿呢？北那户啊，你论论啥玩意儿？嗯？因那苦看来。今天就那都代表。但那要铺开些来铺开的来养你吧，来不？不啊，不会来哪里了？不会这种收麦票，不会的，不会的。不干钱啊，收收麦，在路路在走啊，不干钱的话，不社交呢。看我们去的。不社交那句话吧，没去过。
ခံရမှာစင်ကဖဏမျိုးဘာမှဝယ်လို့ရတယ်တဲ့ចောင်းဆရာတို့ခက်တဲ့ဖဏမျိုးဟုတ်ကဲ့ဝယ်လို့ရပါပြီဗျတကောင်းဝယ်ဝင်ကြည့်ရှိပါတယ်ဗျဖဏကနိုင်ရန်စီမံနိုင်ဝမှာကွာနိုင်ရန်စီမံပြီးတော့မတ်တူကမဆိုတော့နိုင်ဝပါဗျလက်ရောင်းမတ်တူလို့နိုင်ဝပြင်းပြင်းအားကစားကဘာလို့အားကစားပရိသတ်တို့ဝယ်တော့တကောင်းသုံးတော့ဝင်ကြတော့ဝယ်ရှိမယ်ဗျနိုင်ကြိုက်တယ်ကြောက်တော့ဟိုမှာပါဗျဘာလဲမှာပြနိုင်ဝမှာမတ်တူလို့နိုင်ဝပါနော်မင်းကောင်းပါဘောပါအခုမောချစ်ဖို့ရှောင်းကြုံတော့တော့အခုဝါနေတယ်ဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်ပရမိုင်းမှတ်ပေးရကျဲပါဟုတ်ကဲ့ပရမိုင်းမှတ်ပေးကျဲပါကိုပါပါသွားတယ်ဆက်လာတယ်နော်ဒီမဲ့စီလာပြီပါကျင်းလည်းပြန်မတ်တူနိုင်ပါဘူးပြည်သူပါပြန်ရောက်ပါတော့နော်မကြည့်ရင်ပုံမှန်မကြည့်ရင်တော့ဘယ်တော့ဘယ်တက်ချင်းချင်ဟုတ်ကဲ့မင်္ဂလာပါကိုချစ်တော်ပါဘယ်မင်္ဂလာပါဗျချက်မချက်ဟာအခုကလာကောင်းတယ်ရှောင်းလေအဲ့ဒါနဲ့အရာကြိုးပြီးတက်မှတ်တယ်ဘာလဲဘာလဲကိုယ်ကျေးဇူးနေပါနော်ကိုယ်စပါမယ်အပေးသိပြနေတဲ့ like ကို like and share လုပ်ပေးထားပါအဲ့ဒီချက်ကအဲ့ဒီချက်ကအဲ့ဒီချက်ကဝင်ရမှာဟောဒီရဲ့အဲ့ဒီချက်ကပြန်လာပြီးတော့ကိုသေးရို့ကိုပါပါဟုတ်ကဲ့ပါပါဟောဒီကိုပွဲတွေ့ကိုအားတင်လာပြီကိုကိုအားတင်ကဟိုအားတင်လာတယ်တန်ရင်ပွဲသွားတယ်ခင်ဗျာဟုတ်ကဲ့ဟိုအား like နေလေးတစ်ချက်ပြန်ပြီးပါဦးဗျာအသံနေခါရုပ်နေတာဘာညာဆက်တင်ဒီဇိုင်းကလာအနေနဲ့ပြောပြပါဦးဗျအဲ့လေအိုင်ဖုန်းတစ်မျိုးကောင်းလေတော့ခုနကတော့တော့ခုနကတော့ကျန်တယ်ဟုတ်လားကျောင်းလက်ချွေးထွက်နေတာဆိုရင်တော့ဘာမှမစားပါဘူးဟုတ်အောင်တော့ပါဟုတ်ကဲ့ပြီးတယ်ဘာလို့လဲတော့ကျက်ပါဘူးဟုတ်တော့တော့ကြာပါဘူးပြီးတာအချစ်ပြီးတာဘလို့ပါဟမ်အိုင်ဖုန်းတစ်ဒီဘလို့မလုံးနဲ့ဘာလို့ဟုတ်ပါဘူးကျွန်တော်ကအကြည့်ကြည့်တယ်ကျွန်တော်ဘယ်ဘလို့လဲကကျွန်တော်ချစ်ချစ်ကျွန်တော်မိမကိုကျွန်တော်ပေးထားတယ်ဆက်ချွေးထွက်နေရတာနေရတယ်ဘယ်မှာပထမဆက်ရောက်ဟောပထမနေရကြီးနေရဆိုတာအဲ့ဒါဒုတိယဝယ်ပါပထမဝယ်ကျောင်းဆရာအောင်နိုင်ပါပါလေကျန်ခဲ့တဲ့ဘက်ကရှုံးနာရှုံးပြည့်ပြန်လာဆက်တာပါပြေးခဲ့ရလို့ကျွန်တော်အခု11ဘန်းလေးနဲ့ပို့ကြည့်ရပါဗျာအာမကြည့်ဘူးလေစာဖတ်ကမနေပြန်ကောင်းမနေရင်းနဲ့ဟာစာဟမ်ပြေးရပါဝယ်နိုင်ပြေးပါမယ်နော်ဘယ်လိုအမှတ်ဘယ်လိုလဲပြေးပါဖိုင်လေးနဲ့ဖိုင်ဟောပါပါဖတ်ရှိမှာနားနဲ့ပို့ရှုံးရရတော့မင်းတို့ကဘယ်လိုလဲဘယ်လိုလဲကပ္ပရကလာနေပါလားမလို့ဆဲကလာပါဘူးအားလုံးအကြေတွေကိုဟာဒီပါလေကိုပတ်ကနေကြည့်ပါဟင်ဒီလိုတုံးတဲ့ဒီလိုလားလို့ဆိုနေတယ်ဟမ်ဆုံးတော့တော့ဒီမှာစဉ်းစားပါဘောလေဟောဘောလေဒီမှာဒီမှာဒီမှာဒီကြာပြလို့တော့ဒီတော့ဒီပေအလူဘုံဘုံရဲတော့အနူရဲတော့ဒီကုတိတဲ့လေးရေပုတ်ပါလေးပေးတာဘုံဘုံကလည်းဒီပါဒီကိုလိုက်တာပဲလေဒီကိုလိုက်တာပဲလေဝိုင်းပါလေဗျာဒီကိုလိုက်ပါလေဗျာဒါပြင်းနဲ့ကျွန်တော်ပွဲကြည့်ပါရင်တော့ကျွန်တော်တင်ထားပါရစေကျွန်တော်ရေးခွလိုက်တယ်လာကကြောက်တာလားသုံးတော့ရှိနေတယ်။ဒီကိုလိုင်းရယ်ရှယ်လေးလုပ်ပေးရပါတော့။ပြည့်ပြည့်ပါကြီး။ဒီပြည့်ပြည့်ပါကြီး။ပေးတဲ့မို့ကြီးတဲ့လူကနည်းနေ။ကျောင်းဆရာပွဲကောင်းလေးပါ။နှစ်သုံးပွဲပါနော်။တဲပွဲပါ။ဘုံရင်းတော့အောင်နေနော်။ပြည့်ပြည့်ပါ။ပေါ်တယ်ပါ။လက်ခွက်ရေးပါ။ပေါ်တယ်ပါ။ဒီကျောင်းဆရာမလို့ညင်ခါပဲလား။ဘာတောင်းရင်ပြောတယ်ဗော။ခေါင်းရအောင်။ကျွန်တော်ကိုရဲကကျွန်တော်မပြောတော့။ဘုံဘုံရင်းတော့လက်ခွက်ရင်းလေ။ဘုံဘုံရင်းတော့ဘုံဘုံလက်ခွက်။ဒါမင်းဆိုရင်းတော့ဘုံဘုံရင်းတော့ဘုံဘုံပါနော်။မင်းဆိုရင်းတော့ဘုံဘုံရင်းတော့နော်။မသိဘူး။အဲ့ရပါပါ။ဘာလို့ပြောရမှာပါဒီနေ့ဒီနေ့ပြောကြရစီစီတဲ့ပဲ။မကြည့်တွန်းလာရုပ်ပိုင်းကြည့်ရမှာ။ဟာလည်းကြည့်ရ။ဟိုမှာလည်းဟိုကောင်လည်းကြည့်ရ။နော်။ရော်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 ။ရော်။သားမလားသားမလားတဲ့။ဘယ်လက်သုပ်ကိုကြွားတော့သရောင်းသားအမဲလေး။ရော်ဒီမှာလက်သုပ်ပြန်ကြွားတော့လက်သုပ်ကြွားတာဒီမှာ။ဟာကောင်းပြီ။ဟာကောင်းကောင်း။30ရှစ်။မ30တော့ရပြီရပြီ။ Okay ။ရပြီရ28သိန်းပြောပါဘူးဒီလိုတော့ခုလိုပဲနော်ဟုတ်လေကိုရက30ရတယ်ဘာလို့ပြူနေတာလဲဘာပြောလိုက်30ရတယ်ယူမလားလို့ယူမယ်ရဲတော့ဒီပါတယ်ဒီတော့ယူဘက်ခုလိုပဲနော်ပြတ်သွားလို့ဒီလိုဆိုသူတို့ယူတော့ဘောဘောဘောယူဘက်ခုလိုပဲနော်ဟုတ်ရဒီတော့ရံပြနေတာဗျာကျွေးတာဒီမှာရံပြနေတာလိုက်ဘယ်မှာဘောဘောလေးလိုက်ရံပြနေတယ်ပွဲစပါပြီနော်အားလုံးပဲအားပေးပါဦးလို့ပွဲစပါပြီနော်ဟုတ်ပြီပွဲစပြီပေးလို့လိုင်းရယ်ရှယ်လေးလုပ်ပေးတာပါနော်ဆရာလေးဆရာလေးဟုတ်ပြီမင်းမကနာတပြင်းသွားအလေးကြီးပါပါလားအလေးကြီးပါ28လေးဟုတ်ရပြီဒီလိုရပြီ28ရပြီ28ဟုတ်ပြီ28ဘောနဲ့တော့
ပြည့်လူနဲ့တော့ပေးကိုလိုင်းရန်ရှဲလုပ်ပေးထားပါနော်ပွဲစပါပြီမြန်မာလဲဆိုတော့ရန်ကုန်မှာပါအင်းစိန်မှာမြောက်ပြဒါမရဘာတော့ပါအလုံးလုံးရအောင်မယ်1 lap ba jong ko lo tamat sa tin ya chi ba ba no 1 lap ba bya jong ko lo ba ka tamat sa tin ya chi ba le ko kla a jet taw kaung na bya no da da le paw ya dai dai ya 1 lap ba di ko ya lo kwe chan chi ya mae a ni tha ba bya ko kla wen la bi so shin kan ya bi no paw 2 lap ba ko ju le de shi ya phe bi ba de mi na le tamat sa ya chi ba bya ko ju le mo da pyaung phyo no ဒုလက်ပါဒိုင်ဥပွဲရောင်းလည်းကြည့်အောင်ပါနော်ဒိုင်ဥပွဲဒိုင်ဥပွဲကိုလည်းကြည့်အောင်ပါနော်ဒိုင်ဥပွဲကတော့ကျွန်တော်တို့ဘက်ကကလေးတော်ကနေခတ်ရတဲ့ဒိုင်ဥပွဲကိုကျွန်တော်တို့ဆရာလေးကတော့ကျွန်တော်တို့ပြန်ခါပါယူယူယူဒေသနာယူပြီယူပြီကိုပလိုက်ယူလိုက်ကိုပလိုက်ဒိုင်ဥပွဲလိုက်မမမဟုတ်ဒိုင်ရဲ့ဒီဘက်မှာဒိုင်ရဲ့ဖြစ်နေပြရပြရပြတော်စင်မနောက်ကတော့တော်စင်ကတန်းနေမှာခတ်နေလို့ပါကိုရဲ့ဆိုပါလက်တူပါကောင်းလိုက်ကြပါကိုယ်နောင်ငါသောမသိဘူး 1 2 ပါ ရောက်တော့ 1 2 ရောက်ဘူးကွာ တော့ငါကရပါတယ်ဘယ်တော့မှာ 2 1ပါ 1 2 2 1 7 train ပါဗျာ ဟုတ်ကဲ့ကျေးဇူးပါကိုယ်တော် 1 2ပါတူပါ1 2ကိုပလိုက်ရတော့သူရဲ့ကိုပလိုက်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 ကောင်းစရာ level 2သိန်း။ကောင်းစရာ level 2သိန်းနဲ့ပေါ်ထားပြီ။မင်းကဘာလဲ။ဟာမိုက်နေစားပေးတာ။ဟိုးနည်းနည်း။ဒူအော်ပါ။ဟုတ်ကဲ့ကျေးဇူးတင်ပါတယ်ကိုချမ်းမြေ။ဟိုးရလာကိုကောင်း။ဟေး။ဟုတ်။ဟာကောင်းစရာနည်းလိုက်တော့တော့လည်းစားပေးဘူး။ဟုတ်ကဲ့။ဟာရ။Hey, ကြိုင်ရပါဖက်ကပ်လိုက်ရအောင်။ Hey, ကြိုင်ရပါဖက်ကပ်လိုက်။ဟုတ်။ဒူအော်မှတ်တူပါ။ဟုတ်။ဆရာလေးအိုက်တိုင်အထဲကိုဝင်နေတယ်ဆရာလေး။မင်းမစွာဘူး။ဟုတ်ကဲ့နေနေ။အထဲကိုဝင်နေအိုက်တိုင်။မင်းကတချမ်းမမြင်ရဘူး။ဘယ်လိုတချမ်းမမြင်ရဗျာ။အပြည့်ပါဗျာ။မိပြန်မိဘ။မိပြန်မိဘ။မိပြန်မိဘ။ Sorry ပဲ။ Sorry ပါ။ကျောင်း38 ကျောင်း38 ဟုတ်တယ်။ဖလေးတက်နေတောင်းတာလို့ကျွန်တော် sorry တန်လေးထုတ်ပေးတာပါဗျာ68ရဘုံလေးမကြည့်ပါနဲ့38000မကြည့်ပါနဲ့တောင်းနော်ကြည့်ပါ38 38 ဘာလို့ကောင်းပြီလား42ပါဘာမင်းနေရဘာလို့ကောင်းပြီလားအကိုပြောလိုက်ဘာသမားခေနေကြည့်ပါလားဘယ်လိုကြည့်လဲ24ပါအမေတူပေါ်ပါကျောင်းကြောက်ကအမေမှန်ဆက်တက်သွားပြီဗျာနော်။သုံးမှဆက်တက်သွားပြီ။ပိုဝဲမြင်ရကူအောက်မြင်ရ။တောက်ဆက်ပြီ။ပြပြီလားဗျာ။အဲ့ကျပြန်ထိုးထည့်လိုက်။မြင်ရပြီလားမသိဘူးညာ။ဆွဲချူချော်နေ။ကဲကိုကလာမြင်ရပြီလားမသိဘူးညာတော့အပြည့်။သူညီရ哎哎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 哎အဲ့မှတိဖို့ပါဟုတ်တွေ့ရပြီလားမသိဘူးမဲ့တာအော်ပါဘယ်လိုလဲပိုက်ပြီးညာပြန်နေဆောင်းနေတာကွာကာဦးနေတုံးခွလုံးကျွန်တော်တို့မှငြိမ်ပုတ်နေရတယ်လို့လားဒီနေ့မှအော်ရတယ်နော်ညာလည်းမင်းနဲ့ကလည်းဟောဒီပဲဟောဒီပဲဟောဒီပဲဆက်ပဲအခုပြင့်မြင်ရပြီအဲ့ကိုခေါ်ပြီးပါတယ်အဲ့ဝိုင်းအဲ့ကိုမှ43ပါဗျ43ပါရပြီလားမသိဘူးလားကြည့်ရတာကျေးဇူးပါဗျလူတစ်ချမ်းအပြည့်ပဲကြည့်ရကောင်းလေးကိုဖယ်ခိုင်းပါလေဟုတ်ကဲ့ဖယ်ထားပါလေဗျဒါကြည့်လေးနည်းနည်းတို့ပဲကိုလုံးမဟုတ်ဟာတာပါလေဟဲ့လားဟုတ်ကောင်းကောင်းလေး34ပါမြင်ရပြီလားမသိဘူးမြတ်ဟုတ်
four or Madua, you know? Jabilam, you cheer, simply lamb. Madua, yeah, so, never the time, Bell Girl. But what is Gina? Okay, well. โอเคครับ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 โ
ရပြီကွာကဟုတ်ကဲ့ပါကွာအဆင်ပြေတယ်နော်ကောင်းတယ်ကောင်းတယ်တားလေးကောင်းတယ်ဒီပါ6 5 4 3 2 1နော်ကောင်းတယ်ကောင်းတယ်ကောင်းတယ်အဲ့လုံးကလိုက်ပုတ်သွားတာလိုက်ပုတ်သွားနှစ်ထပ်ပုတ်ကြာပြီကိုသူတက်ပြောပါလားအမကြည့်ပါဦးဗျာ4 5 5တောင်းတောင်းတော့ကိုရိုးပါကြည့်ရရိုးပါတယ်လေအမနှစ်ထပ်ပုတ်ကြည့်ရအဆင်ပြေဆိုလမ်းရယ်ရှယ်လုပ်ပြီးတော့ဗောနော်ဘယ်တော့မရောက်သေးဘူးဗျဝေးပြီဝေးဟာခေါက်တယ်ဟုတ်ပါတယ်ရပြီနော် 5-4 ပြသွားပါပြီကိုဝင်းမင်းနဲ့ရပြီတော့ဟုတ်ကဲ့ပါကိုအာကလင့်ချပေးပါဟုတ်ကဲ့ချပေးပါမယ်အဲ့ဒါရှင်းနေအဲ့ဒါရှင်းနေပြီးသွားပြန်ပြီဗျာရှင်းတော့ရှင်းတော့ဟောပါပါဆောက်လိုက်ဟုတ်စစ်ဖို့ပါစစ်ဖို့ပါအဲ့ပါပါဒီလိုရေးစစ်ပဲကျွန်တော်တို့ရောက်တလုံးပြတ်ထားပါရဲ့တဲ့ဒါပေမဲ့ရပါမယ်ချစ်နော်ကျောက်တလုံးပြတ်ထားရင်ကျောက်တလုံးပြတ်ထားရင်ဟိုဟာလေးရတဲ့သွားစိတ်ကျောက်တလုံးပြတ်ထားရင်ကစားသမားပေးကြည့်တယ်ပြတ်နှုတ်မယ်နော်ဟုတ်တယ်ကျားလောက်ပါပါဘောနှုတ်မယ်နော်နှုတ်ပါပါဘောဒါမစီရလေးကအရာကျော်ထဲတာဒါပေမဲ့ထဲတာထဲတာဆီရလေးကိုလှည့်လိုက်ပြီရပြီလားငါတို့ထားတာမရဘူးဆီရလေးပဲကိုလှည့်တာပေါ့လေဟာတော့ဆောက်တော့ပြတ်နှုတ်မယ်ဒီပါ။ဒီကတော့တင်ပေးပါလား။ဒီကတော့တင်ပေးပါလား။ဟုတ်။မစစ်ဖို့ရတာ။အချင်းနေဖို့လို့။စစ်ဖို့ပါ။ပေါင်းတော့ကွာ။တကယ်ပေါင်းပါလား။ပေါင်းတယ်ဆိုတာမကြခင်မလေးကပြောတာ။74ပါ။74ပါ။ဒါပေမဲ့တိုးပါအောင်တိုးပါလေ။ဟုတ်ပြီကျွန်တော်သိတယ်ဗျာ။တိုးလိုက်ပြီရပြီလား။ဟုတ်တယ်။74ပါ။အချင်းမဲ။ဟာကောင်းတယ်ဒီနောက်တွေကလမ်းကောင်းတယ်။ကြည့်ပါ။ဦးအမေ။အချင်းမဲ။ဟောကောင်းတယ်ကောင်းတယ်ဆရာကြီးထွက်တော့ကောင်းတယ်။ဟုတ်47 ပါမှ47 7 chain ပါ Ready play ကြီးတောင်းနေရပဲကွာဟာကြီးဟုတ်ကဲ့7ပါကျေးဇူးပါအဲဟိုတက်ပါလားဟုတ်ကဲ့7ပါအကြောင်းကြီးကောင်းနေသားလေးကောင်းနေအောင်ဒီ74ပါမှ74ပါဟုတ်ကဲ့ကိုလင်းထွန်းကြီးကျေးဇူးပါ3 point 2မင်္ဂလာပါဗျာမိမပြလာပြီပြလာပေါ့နေပြလာ Ready play 74ဒီပါပြီ။ဒီပါပြီ။ A4 queen chain သွားပါပြီနော်။ရပြီဟုတ်ကဲ့ပါကိုကျေးဇူးတင်ပါတယ်။ A4 queen chain သွားပါပြီ။ဘောဘေးပါလိုက်သွား။လိုက်သွား။လိုက်သွား။ဘာဖြစ်နေတာလဲ။တာနေရွန်းဟလာ။တမေကျော်ရောက်နေပါဗျာ။တမေကျော်ရောက်နေပါဟလာ။ကိုဆိုင်မင်္ဂလာပါ။ A4 ပါ။ A4 ပါဗျာ။ဟုတ်ကဲ့ပါ။ဟုတ်တယ်ကွာ။ဒါနည်းနည်းပေါင်းတာပြားပါ။အေး။ဒါကြတော့မင်းနဲ့မှကိုယ်အိတ်ပါ။အိတ်ပါ။ကဲ။ကဲ။ဂျုံကြီးချက်ပြီ။ဟာ။ဂျုံကြီးတို့ကြည့်ပါဗျာ။ဒီလေ။ဟို။ဒီနေရာယူရငါအော်ပေးရမှာ။အိတ်ဖိုးပါ။အိတ်ဖိုးပါနော်။ဟို哦你也哦你也哦這個哦沒有這個來這個48吧這個這個沒完也打吧呀哦那48吧不過他稍微黏啊沒了 OK 吧來來 play 48那個高點吧啦ဟုတ်ကဲ့ဟုတ်ကဲ့ခေါင်းနဲ့တက်လဲသေးပါလေဗျာဟုတ်ကဲ့ခေါင်းနဲ့တက်လဲသေးပါလေဆိုတော့94ပါဟုတ်တာမဟုတ်ဘူးမင်းပြန်မကြည့်နဲ့မင်းပြန်မကြည့်နဲ့ဟောက်ကြီးနေတယ်ဟဲ့မြို့ကျွန်တော်တို့နည်းနည်းလေးဆိုနည်းနည်းလေးလုံးလုံးပြပါရပြီဟိုအချောင်းလေးပါအေးရရကိုဟိုဟိုအားလို့ဒီနေ့ကိုစိဘာလို့ကောင်းတာလဲဟုတ်ကဲ့ပါလေဒီဟုတ်ကဲ့ပါလေဟုတ်ကဲ့ကျေးဇူးပါဟုတ်ကဲ့ပါ
48吧，也就。我家里是吧？我家这个我家边，我家这边。谢谢侬，谢谢。谢谢啥的。好，毛爷，你不看你这破个了，这咋了？哪里没开？哎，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 我们俩出来了，跳吧，哎，服吧。哎，服吧。来，服吧。来，服吧。来，服吧，现在吧，我没嘛，过来吧，过来，我连加一个胖的呢，连三嘛，我不加一。加油，没有比较标你的宝贝的，还有没有比较标的宝贝的？那谁呢？我谁呢？过来，过来！你俩来干嘛的？哎呦，我问你啊，弟啊，我们家谁买的？谁买的？你也谁买的？弟啊，阿鲁，阿鲁没留呢。后来标标没？加油，过来，谁宝贝的弟啊？手机拿没得包？手机拿了。哎，没有，没有，手机拿了。手机拿了。来一副吧，没有比较比啊。别啊，米了嘞，不好乌边，这边汤的呀。我们这边呢，米了嘞。哈哈哈哈哈。这边怎么弄的？哪边包大的？给注意点，比边。哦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 。啊！你别跑了嘛！你别跑了，哎呦！来，哦！来扶吧，喏！来扶吧，看到？来 ，OK， 你那后面记住了。我还是看也不要吧，老年。对吧？拿些都，拿些都。米。扶来嘛。扶来嘛。哎，我啊，我的话，没眼光看的，我的话，我的话，难扶吧，喏。马路刚来就往过去，马路刚来就往过去，哎，马路刚来就过去，哎，来扶吧，没得娃娃呢。来扶吧，没得娃娃呢。好的好的，好的，没得娃娃，没得扶吧。我怕我去接不了。哎呀，他没得。扶了吧。2-5吧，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 2
ਮੇਰੇ ਆ ਬਾਹਰੋਂ ਕੌਣ ਆ ਲੈ ਤਾਲਾ ਸਾਦੇ ਤਾਲਾ ਸਾਦੇ ਕੌਣ ਆ ਲੈ ਤਾਲਾ ਸਾਦੇ ਆਉਂ ਆ ਲੋ ਅੱਗੇ ਪਾਉ ਆ ਹੋ ਫਾਈ ਬਾ ਉਹਨੂੰ ਜੋੜ ਆ ਨਾ ਦਾਂ ਇਹ ਨਿਕਲਣਾ ਉਹਨੇ ਜਿਆ ਦੇ ਮਪਾ ਹੋ ਫਾਈ ਹੋ ਬਾ ਕੋਮੇ ကိုမရှင်ပါဘယ်မှာလဲကျုံကုန်လဲကောင်းသွားမှာပါဘူးရုပ်တဲ့တက်တက်နေကြီးကနော်ကားကတောင်းပါဘာမှာဒီကိုမေကားကတောင်းလာတောင်းနေတယ်မြေဒီဘက်ရောက်တာလားခေါ်ပါမရဘူးနော်ဟိုဘယ်ဘက်ကပဲဘယ်ဘက်ကပဲကားကပါပြီလေဟမ်ခမရတို့ကဒီဘက်လာလေဖုန်းလေးတော့ခေါ်ပါမရဘူးလား ဟုတ်တယ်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 ဟုတ
าจ้าจ้าชื่ออะไรลูกมีวิจารณ์เลยแต่ไม่เล็บไปเลยชีพเนี่ยแต่นั่งไปกันตรงนั้นดูแลมาเลยไปไหมเนี่ยเซเว่นป่วยมาเซเว่นป่วยมาน่าป่วยน่าป่วยบ้างเหรอที่นั่นมีรู้ปีวายเหรอมาชิมเลยเฮ้这里哦你安住了啦这是我的东西了7 8 吧谢个米也把你的这边吗你是你的对你的对我命令我命令我命令这有多远都跑了哎呀你不知道了我弄不行快点跑了哎可拉可拉你收的吧你那江西路江西路就这样过来江西路南湾吧那阿龙们接着对吗嘞那不会是人都没办法那不会来一下的路回答吧阿龙接着对吗嘞给他的吗哇这手我们也没有一个样子吧阿龙接着对吗嘞那不会是人都没办法